စုယူရောကဆိုတာအခုတီးပြီးသားပဲအဲမတီးပြီးသားတွေပြန်ပြောရင်လည်းပို့ပြီးတော့ခင်းရင်မှမလေးမှတ်မိသွားတယ်လို့ပဲ just to refresh your memory ပေါ့နော်တီးသားပြီးသားလေးကိုခင်းရင်မှပို့တည်သွားတယ်လို့ပဲသိချင်ပြီးတော့နားလည်မှုနဲ့နားထောင်ပေးပါလို့သိချင်ပြီးတော့နားထောင်ပေးပါစုစုယူယောဂဆိုတာပါလဲဆိုတော့ကျွန်တော်တို့ကတကယ်တကယ်တော့တွေးထဲမှာပေါ့တခြားဓာတ်တွေပေါ့တွေးထဲမှာအချို့ဓာတ်တွေပေါ့အထူးသဖြင့် glucose ဆိုခေါ်တဲ့အချို့ဓာတ်တွေကတစ်ဆိုင်မှမမြင်ဟားနေရမှာတစ်ဆိုင်မှမမြင်ဘူးကြာအခုဒီတစ်ခါချက်လိုက်ဒီခါလေးတက်သွားပြီနောက်တစ်ချက်မရှိတော့တာမျိုးကိုကျွန်တော်မဆိုဘူးကျွန်တော်တစ်ဆိုင်မှမမြင်နေပြီးတော့ရှိတဲ့ရှိတဲ့ပုံမှန်လာတဲ့မြားနေတာကိုကျွန်တော်ကအဲ့ဒီယောဂအစုအဝေးကြီးကိုကျွန်တော်ကစီယုသူယုယောဂလို့ခေါ်တယ်ဆိုတော့အဲ့မှာအကြီးဘွားကအဓိကကြတဲ့အချက်သုံးချက်ရှိတယ်စီယုသူယုတွေးကြတွေးကြပုံမှန်နာပြီးရှိတဲ့ဓာတ်ရဲ့ပို့ပြီးတော့မြားနေရမယ်အဲ့လိုမြားနေခြင်းကတစ်ဆိုင်မှမကာလကာရှည်စွာမြားနေရမယ်အချိန်နဲ့များတာမျိုး1 episode မဟုတ်ဘူးနောက်တစ်ခုကနော်အဲ့လိုများတဲ့ဟာမှာကျွန်တော်ကအာယောဂတစ်ခုတည်းမဟုတ်ယောဂအစုဝေး syndrome လို့ကျွန်တော်ခေါ်ပါယောဂအစုဝေးနော်စီယူသွေးယောဂကိုကျွန်တော် disease လို့ခေါ်တယ်ယောဂတစ်ခုတည်းမဟုတ်ဘူးဒါတော့စီယူသွေးယောဂဖြစ်ပြီးဆိုရင်သူနဲ့တူတူယောဂအစုဝေးဆိုတော့ metabolic syndrome ဆိုတဲ့ဇီဝဖြစ်စဉ်ယောဂသူကြီးအဲ့ဒါကြီးပါလာနိုင်တယ်မဟုတ်ဝါတယ်ပေါ့ဝါတယ်အထူးဖြင့် bite ရွေးပြီးတော့ဝါတယ်အဘိဓိယတ္တိတက်တယ်နောက်တစ်ခါသွေးထဲမှာအဆီဓာတ်တွေစီးကျလာစေရင်မကောင်းတဲ့အဆီဓာတ်တွေပေါ့ကိုလက်စထရောတွေများတယ်အဲဒါမှမဟုတ် triglycerides ဆိုတဲ့အဆီဓာတ်တွေများတယ်ကောင်းတဲ့အဆီဓာတ်ပေါ့ HDL ဆိုတဲ့ကိုလက်စထရောကျနေနေတယ်နောက်ပြီးသွေးကျိုးနေတယ်ဘာလို့အကြောင်းအရာတွေစုဝေးပြီးတော့များဆုံးတစ်ခါတည်းဖြစ်တယ်အဲ့လိုပြင်ပါအနေရှိတယ်ဆိုအဲ့လိုရှိတဲ့သူတွေကနှလုံးသွေးကြောကျင်းတယ်ဆိုတဲ့နှလုံးသွေးကြောယောဂဖြစ်ဖို့သုံးစားပုံပြီးတော့များတယ်သုံးစားနေလေးစားပို့စုဖို့များတယ်အဲ့တော့နှလုံးနဲ့သွေးကြောတွေမှာသွေးကြောကျင်းတော့ဘာဖြစ်လဲဆိုတော့နှလုံးမှာသွေးကြောကျင်းတော့နှလုံးယောဂဖြစ်တာပေါ့အဲ့တော့မောတယ်မူးတယ်အောင့်တယ်မောပေါက်တယ်ဆိုပြီးတော့လဲကျပြီးတော့ချင်းချင်းသိသွားတတ်တာမျိုးနောက်ပြီးတော့ဦးနှောက်သွေးကြောတွေကျင်းသွားတဲ့အချိန်မှာလေပြတ်သွားတာမျိုးခြေထောက်ကိုသွားတဲ့သွေးကြောတွေကျင်းသွားတဲ့အတွက်မှာခြေထောက်တွေပုတ်တယ်ထုတ်တယ်ကျင်းတယ်ခြေထောက်တွေပုတ်တယ်ခြေမိခိုင်းပြီးလို့ဆိုရင်နာမကျဘူးဒီပြဿနာကြီးဖြစ်တာပေါ့နော်အဲ့ဒီယောဂတွေဖြစ်နေအဲ့တော့ယောဂတွေအစုဝေးကြီးကိုကျွန်တော်ကဒါကြီးအဲ့တော့စီကျသွေးကြောဆိုရင်သွေးချုံနေတာတစ်ခုတည်းမဟုတ်ဘူးဆိုတော့ယောဂတွေအစုဝေးကောင်းအောင်နေပြီးတော့ရှိမှနော်ခေါင်းတွေခြေတော့ထိကိုတရားအင်္ဂါတွေအားလို့ယောဂကိုခန္ဓာမှာရှိတဲ့အင်္ဂါတွေအားလို့ထိကြိုက်ပြီးတော့ယောဂအစီဝီဖြစ်တယ်ဆိုတာကိုကျွန်တော်သတ်မှတ်သိခြင်းတော့သိထားခြင်းနဲ့သူသူကြတဲ့ရှိသင့်တာလည်းများနေမယ်အဲ့လိုများခြင်းကတစ်ခါတပွဲတို့များတာမျိုးပဲနဲ့တစ်ဆိုင်မမတ်များနေမယ်နောက်ပြီးတော့ယောဂကြီးကအစုဝီခေါင်းပြီးတော့ခြေတော့ထိရှိသမျှကိုအင်္ဂါအားလုံးကိုထိကြိုက်ပျက်စီးပြီးတော့ဆိုတော့ပြနောက်ဆုံးတော့နှလုံးသွေးကြောကျင်းတာနဲ့လေကက်တာနဲ့ဒါနဲ့ပဲအဲဒုက္ခရောက်ပါလေပေါ့နော်ဒါမျိုးဖြစ်တဲ့ယောဂဖြစ်ပါလေလို့အဲ့တော့ဘာကြောင့်ဖြစ်လဲစီးရူးယောဂဒါကြောင့်ဘာကြောင့်ဖြစ်လဲသွေးထဲမှာသွေးကြည်တွေများနေတာသွေးကြည်တက်မများအောင်လို့ထိန်းပြီးတဲ့ခန္ဓာကိုယ်ရဲ့ထိန်းပြီးတဲ့ဟော်မုန်းဓာတ်ပေါ့အင်ဆူလင်လို့ခေါ်ပါတယ်အဲ့ဒီအင်ဆူလင်ဟော်မုန်းဓာတ်ကချွေရင်းနေလို့ပေါ့ချွေရင်းကနှစ်မျိုးဖြစ်နေတယ်တခုကဘာလဲဆိုတော့ခန္ဓာတူကနေအင်ဆူလင်ဓာတ်တွေလုံးဝထုတ်မပြေတော့လို့ထုတ်ဖို့ကလုံးဝမထုတ်ပြေတော့လို့ဖြစ်နိုင်တယ်ဩဒါမှထုတ်ပြေးတာနည်းနေပြီထုတ်ပြေးတဲ့ဟော်မုန်းတွေကအာနိသင်အပြည့်ပေါ့သွေးရဲ့သွေးကြည်တွေကိုဆွဲချတဲ့အာနိသင်ကသူ့ကိုစန့်ကျင်တဲ့အကြောင်းအရာတွေခန္ဓာကိုယ်ထဲမှာပေါ်လာတယ်ပေါ့။ Insulin resistant လို့ခေါ်တယ်။နော်အထူးဖြင့်မအဝါလုံတဲ့လူမျိုးတွေပေါ့။ဒါဆို Insulin ကထွက်ထွက်ထွက်နေတယ်ထွက်နေတော့ညာလေအဲ့အာနိသင်အပြည့်မလုံနိုင်တဲ့အခါကျတော့သွေးထဲမှာတက်လာသွေးကြည်ဓာတ်တွေကိုပြန်ပြီးတော့ထိန်းသိမ်းအောင်လို့ပြန်ချအောင်လို့မလုပ်ပေးနိုင်တဲ့ချိန်မှာအဲ့တော့ Insulin အပြည့်အဝမထွက်လို့လည်းဖြစ်မယ်။ဒါမှမဟုတ် Insulin ရဲ့အာနိသင်ကနည်းသွားလို့လည်းဖြစ်မယ်။အဲ့ဒီအကြောင်းအကြောင်းကြောင့်ဖြစ်ပေါ်လာတာ။အဲ့ဒါဆိုရင်စီယောသွေးကြောယောဂစီယောစီယောယောဂနဲ့သွေးကြောယောဂတူတလားဒါအများနဲ့မိတယ်တကယ်တော့တူတူပါပဲနော်ကျွန်တော်စပြီးကြည့်တဲ့ချိန်မှာနော်ဆက်ရှိရာခုနည်းလည်းကဒါဒီအနောက်ပိုင်းစီးပညာမှာဒီစေယောဂစပြီးတဲ့ချိန်မှာကျွန်တော်ဒိုက်ဘီဆိုခေါ်တယ်ဒိုက်ဘီဆိုတာပါလဲဆိုတော့ကျွန်တော်စိုက်ဖွန်လို့ခေါ်တယ်စိုက်ဖွန်ဆိုတာကျွန်တော်ရေပြုံရေတယောက်ပေါ့ရေတယောက်မှာရှိရင်ကျွန်တော်ကမတိမစတ်တက်ခံနေမှာဒီဘက်ရေတစ်ခွက်ထည့်ထားဒီမှာရေခွက်လွတ်ထားတယ်ဒီထဲကရေတွေဒီဘက်ကိုကျင့်ပြီးကြဖို့ဆိုကြလို့ထိုင်ကြနဲ့ကျွန်တော်ဒီကလေးနဲ့သုံးကြရင်ဒီထဲရေတွေဒီဘက်ကိုဒလဟောဆင်းသွားတယ်ပေါ့ဆိုလိုတာစီးရဒလဟောထွက်တဲ့အတွက်ဆိုတာရေပြုံစိုက်ဖုန်ဆိုတင်စားပြီးခေါ်လိုက်တာပေါ့ဒိုက်ဘီဒါပေမဲ့အဲ့လိုစီးရဒလဟောသွားနေတဲ့ယောဂါနှစ်ခုရှိနေတယ်အခုကဘာလဲဆိုတော့ဆိုတော့ဗိုက်ထက်အင်ဆူလင်ဆိုတဲ့ဟော်မုန်းမထွက်ပြီးတဲ့အတွက်အခုအများစုကြည့်တဲ့စီးကျွတ်ကျွတ်ယောဂါနောက်တစ်ခုကကျွန်တော်ဦးနောက်ကအလယ်မှာ PG3 ဆိုတဲ့အကျိတ်ရှိတယ်အဲ့ဒီကနေပြီးတော့စီးကိုခန္ဓာကိုယ်ကစီးမလုံအောင်လို့ထိန်းမိတဲ့ဟော်မုန်းရှိတယ် ADH anti-diuretic hormones အဲ့ဟော်မုန်းမထွက်တဲ့ယောဂလည်းရှိတယ်အဲ့ယောဂမအဲ့ယောဂအဲ့ဟော်မုန်းမထွက်တော့ဘူးဆိုရင်စီးမတူထိန်းမိတဲ့ယောဂစီးထိန်းမိတဲ့ဟော်မုန်းမရှိတော့ဘူးဆိုစီးတွေလည်းဟောထွက်တယ်ပေါ့အဲ့ဒါကိုကြတော့ diabetes insipidus လို့ခေါ်တယ်ဆိုတော့ကြတော့ diabetes ကျွန်တော်တို့
မလိုက်တဲ့ဆိုခေါ်တယ်ကျွန်တော်စီးပြီးတွေ့ရတော့ကဆိုတော့စပြီးပေါ်လာတဲ့စီးပြီးများတဲ့အတွက်ကြောင့်အဲစီးပြီးများတာဟုတ်တယ်အချပြီးတော့ပေါ်တယ်တမတော်ကြီးတဲ့ရှာနဲ့တူကြည့်တယ်ရှာနဲ့တူကြည့်တော့စီးရဘလို့နေမထင်လဲချိုးမလားကြည့်မလားညံမလားချိုးနေတယ်အဲ့တော့ချိုးနေတယ်ဆိုတော့ဟောအဲ့ကြောင့်ကစီးချိုယောဂါဆိုဓာတ်ပြီးတဲ့နာမည်ကောကိုကျွန်တော်မလိုက်တဲ့နော်မလိုက်တဲ့ချိုးနေအဲ့တော့စီးချိုတယ်လို့သူကအဲ့တော့ဗမာပြန်တော့လဲဗမာလဲစီးချိုတယ်လို့ပဲပြန်တယ်ဒါပေမဲ့ကျွန်တော်2000နဲ့တခုနှစ်မှာတက်ကလေး2000နဲ့တခုနှစ်မှာမြန်မာနိုင်ငံစီးပျိုးသွေးရည်ယောဂကာကွယ်ရေးစီမံချက်ကိုကျွန်တော်တာဝန်ယူတဲ့ချိန်မှာကျွန်တော်ဒါဟုဘာသာပြန်တဲ့ချိန်မှာကျွန်တော်ရှိရကျွန်တော်ဆရာကြီးဆရာဦးကျော်မြင့်ထွန်းတို့ဘာလို့သူဘာသာပြန်ခဲ့ဒါပေမဲ့ကျွန်တော်ကတော့လူတို့မမှန်ကန်ဘူးတတိထားကြည့်ခြင်းလေဒီယောဂပြည့်တဲ့အကြောင်းကြီးကစီးချိုနေတာဟုတ်တယ်အဲကြောင့်လူသားတွေကျွန်တော်ကြည့်လာရင်ဆရာကြီးကျွန်တော်ဒီလိုသိစရာဆရာရဲ့နော်ကျွန်တော်အပေါ်ပေါ်သွားတဲ့ချိန်မှာကျွန်တော်သွားရတဲ့လူတို့စီးမှာပွဲတည်အောင်နေတာတွေ့တယ်ဘာလို့ချိုးနေလို့ချိုးနေလို့ပွဲတည်အောင်နေတာတွေ့တယ်အဲ့တော့ဟုတ်တယ်အဲ့ပွဲတည်အောင်နေတယ်ဒါပေမဲ့ကျွန်တော်ကအဲ့လိုအောင်ရဲ့အကြောင်းရဲ့ဘာကြောင့်လဲဆိုစီးရဘယ်ရနေဖြစ်လဲစီးရဘယ်ရဖြစ်လဲဆိုသွေးရောင်ဖြစ်တာခန္ဓာကိုယ်ကနှလုံးကနေညှိထုတ်လိုက်တဲ့သွေးတွေဒီသွေးကြောတွေနဲ့ဆင်းဒီကလုံးပြန့်သွားတယ်တချို့ကသွေးတွေကလေးဖို့လုံလောက်သောသွေးတွေကကျွန်တော်ကြောက်ကပ်ကူသွားတယ်အဲ့ကြောက်ကပ်ကတည်းကအဲ့ဒီကနေသွေးအရေးကြီးကိုဆစ်ထုတ်လိုက်တာအဲ့ဒါစီးစီးလို့ခေါ်တယ်ကျွန်တော်ကအဲ့စီးတဲ့မှာသွေးထဲမှာအချိုတက်တွေများနေရင်နှလုံးကညှိထုတ်လိုက်တဲ့သွေးထဲမှာအချိုတွေများနေပြီ။အဲဒါနှလုံးထွက်တဲ့ညှိထုတ်ကသွေးဒီကျွန်တော်ကြောက်ကပ်ကိုလောက်သွားရင်ကြောက်ကပ်ကဖြစ်လာတဲ့စီးဒီလည်းဆိုတော့အချိုထက်ပြီးပါတဲ့အတွက်ချိုနေမယ်။အဲ့တော့စီးချိုနေမယ်။အဲ့တော့စီးချိုခြင်းဒီဘာကြောင့်လဲဆိုတော့သွေးချိုခြင်းကြောင့်ဖြစ်တယ်။အဲ့တော့တကယ်အဓိကအကြောင်းကြီးဒီသွေးချိုခြင်းအဓိကပဲ။နောက်တစ်ခုကခန္ဓာကိုယ်မှာမျက်စိတွေအမြင်ကိုနိုင်တယ်၊လေးပြတ်နိုင်တယ်၊နှလုံးသွေးကြောကျင်းနိုင်တယ်၊ကြောက်ကပ်တွေပြည့်စည်သွားနိုင်တယ်။အဲ့ဒါဒီအားလုံးရဲ့အဓိကတကယ်ခံပြီးသွေးချိုနေခြင်းပဲဖြစ်တယ်။သွေးရရှိပြီးကြီးလိုက်တဲ့ပုံမှန်တဲ့အများကြီးပဲချိုနေခြင်းဖြစ်တယ်။အဲ့တော့မမှန်ကန်ဖြစ်တော့အောင်လို့ကြီးချိုတာအများကြီးတဲ့လက္ခဏာကိုအများကြီးတဲ့ဟာကိုလည်းကျွန်တော်လက်ခံပြီးတော့ကြီးချိုတဲ့လက္ခဏာနဲ့ဒါပေမဲ့ပို့ပြီးတော့သွေးချိုတာလည်းအဓိကပဲလို့ဖြစ်အောင်လို့သွေးချိုတဲ့ဆိုတဲ့စကားကိုပဲကျွန်တော်ထည့်တယ်။အဲ့တော့ကြီးချိုသွေးချိုဆိုပြီးတော့ကျွန်တော်တွဲပြီးတော့ခေါ်ခဲ့တော့2001ကနေစပြီးတော့ဝေဖန်မှုတွေအများကြီးရှိတဲ့ကြားတွေကကျွန်တော်နော်ပြီးပြီးတော့ကျင်းပြီးတော့ခေါင်းမဆောင်နဲ့ကျွန်တော်သုံးတော့နောက်ဆုံးတော့အများကြီးတော့ကြီးချိုသွေးချိုယောဂါတို့လူတွေသိလာကြတယ်ပေါ့နော်သိလာကြတယ်အဲ့တော့လူတွေကမြင်ရတော့အဲ့ဒါဆိုရင်လည်းတစ်ခါလေသွေးချိုယောဂါလို့ပဲပြောပါလားဆိုတော့တစ်ခါတုန်းကသွေးချိုယောဂါပဲလို့သုံးခဲ့တဲ့ဆရာကြီးကြီးတယ်အဲ့တော့လူတွေကတော့ယောဂါကြီးစစ်ပေါ်လာတယ်လို့ဖြစ်နေယောဂါကြီးစစ်မဟုတ်ဘူးဒီယောဂါပဲဒီယောဂါပဲအဲ့တော့အဲ့တခါလို့ပြန်အောင်ကျွတ်ဆရာကြီးကကျွန်တော်ဆရာကြီးကမင်းကသွေးချိုလို့ဖြစ်တာကွာအဲ့တော့စီးချိုသွေးချိုမဟုတ်ဘူးကွာသွေးချိုစီးချိုဖြစ်ရမယ်အလုပ်ပြန်ဟောသိတယ်မလားအဲ့တော့သွေးချိုလို့ပဲခေါ်မလားစီးချိုလို့ပဲခေါ်မလားကျွန်တော် public ကကျွန်တော်ဆရာသမားတွေကမင်းကလူတွေတိတာသွေးချိုစီးချိုလို့ပဲခေါ်တာစီးချိုလို့ပဲခေါ်ဆိုပြီးပြောပြန်ဟောနော်မဟုတ်ဘူးကျွန်တော်ဗားရပြောပေါ့စီးချိုတာကလူအများသိပြီးသားအဲ့ယောဂကြီးသွေးချိုခြင်းနဲ့တွဲပြီးဖြစ်လာတယ်ဆိုတော့အတိလေးရသွားရင်တော်ပြီအဲ့ဒါကြောင့်မို့ကျွန်တော်ကစီးချိုသွေးချိုလို့ကျွန်တော်ပြောတော့စီးချိုသွေးယောဂသူသလားလို့ပြောရင်တူပါတယ်ပဲနော်အဲ့တော့ဒီကမှလည်းကျွန်တော်အဲ့လောက်ပြောနေမယ်လူငယ်ရမြဲတော့ဆရာကြီးစီးကျူလဲဟိုအွေးစီးကျူဘယ်လောက်ဖြစ်တာဘယ်လောက်ကြာပြီလဲဆရာသွေးကျူဖြစ်တာဘယ်လောက်ကြာစီးကျူသွေးကျူဖြစ်တာဘယ်လောက်ကြာပြီလဲဆရာကျွန်တော်စီးကျူသွေးကျူစီးတာကျွန်တော်စီးပဲချူတာဆရာဟောမဟုတ်ဘူးစီးကျူရောကသွေးကျူရောကအတူတူပဲအရင်ကပြောနေရတယ်အဲ့တော့ဒီနေ့ဓာဏတော့သွားပြီနော်ကျွန်တော်ရဲ့ average ဒီပြိတ္တကြီးဒီဟောစီးကျူရောကနဲ့သွေးကျူရောကဒီအတူတူပဲနော်လူများနားလဲလို့အောင်လို့စီးကျူချင်းနဲ့သွေးကျူချင်းတွဲပြီးတော့သုံးတယ်စီးကျူသွေးကျူရောကကျွန်တော်အင်္ဂလိပ်လိုတော့ diabetes mellitus ဆိုတဲ့ယောဂကိုခေါ်ပါတယ်ဆိုတော့နော်အဲ့လောက်ဆိုတော့ဘဝင်ကြမယ်လို့ကျွန်တော်ဆင်ပါတယ်